မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့နိုဝင်ဘာလ20ရက်နေ့အတန်လွင့်အစည်းအဝေးကိုစတင်နေပါပြီ။ဒီအစည်းအဝေးကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့ကချင်တိုင်းသား MMA fighter အောင်လန်ဆန်ကပြိုင်ဘက်ဂျပန်နပန်းသမားကိုပွဲဆက်ဆခြင်းမှာပဲဒိုင်ပွဲရက်နဲ့အနိုင်ရရှိခဲ့ပါတယ်။အမျိုးသားနေ့အထိမ်းအမှတ်စစ်ကောင်စီကအကျဉ်းသား 6,000 လောက်ပြန်လို့ရမှာတိုင်းသားလက်နက်ကင်တပ်ဖွဲ့တွေကလူ40ကျော်ပါဝင်ပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်ပြည်နယ်ရဲ့မြို့နယ်တချို့မှာစစ်ကောင်စီတပ်ကလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်နေလို့အရက်သားအများပြားထွက်ပြေးနေရပါတယ်။တရုတ်မြန်မာနယ်စပ်မူဆယ်မှာဖြစ်ပွားခဲ့တဲ့ပေါက်ကွဲမှုအတွက်ပြည်သူတွေကဘာတွေကိုစိုးရိမ်နေကြပါသလဲဆိုတာနဲ့ရှမ်းပြည်တိုးတက်ရေးပါတီအတွက်အခွန်ကောက်ပေးတယ်ဆိုပြီးဖမ်းဆီးခံခဲ့ရတဲ့လူတယောက်ပျောက်ဆုံးနေတဲ့အကြောင်းသတင်းပေးပို့ချက်တွေကိုကြားကြရမှာပါအခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါမြန်မာစပအုံးလို့တင်စားခေါ်ကြတဲ့မြန်မာပြည်ဖွား MMA fighter အောင်လာအင်ဆန်ဟာဂျပန် MMA fighter အိုဂါမီကိုပထမအချီမှာပဲတိုင်ပွဲရက်နဲ့အနိုင်ယူနိုင်ခဲ့ပါတယ်။နိုဝင်ဘာ19ရက်နေ့ကစင်ကာပူနိုင်ငံမှာကျင်းပတဲ့ One Championship ပြိုင်ပွဲမှာရှင်ပြိုင်ခဲ့ကြတာပါ။ Middleweight ပြိုင်ပွဲမှာအောင်လာအင်ဆန်ဟာပထမအချီ1မိနစ်40တဆက်ကမှာပဲဂျပန် MMA fighterအိုကာမီကိုအနိုင်ယူနိုင်ခဲ့တာဖြစ်ပါတယ်ဒီနိုင်ပွဲဟာမီတာဝေကပ်ပချန်ပီယံဆုနှစ်ခုကိုလက်လွတ်ထားရပြီးတဲ့နောက်ရှုံးပွဲဆက်နေတဲ့အောင်လာအန်ဆန်ရဲ့ပြန်လည်ရရှိတဲ့နိုင်ပွဲတစ်ခုလည်းဖြစ်ပါတယ်နိုဝင်ဘာလ18ရက်နေ့ကကြာရောက်တဲ့အမျိုးသားအောင်ပွဲနေ့ကိုဂုဏ်ပြုတဲ့အနေနဲ့တိုင်းသာစီလုံးညီညွတ်ရေးနဲ့ပြည်တွင်းငြိမ်းချမ်းရေးကိုရှေးရှုပြီးအကျဉ်းကျခံနေရတဲ့ EAO တပ်ဖွဲ့ဝင်တွေကိုစစ်ကောင်စီကပြည်တံကနေလူငြိမ်းခွင့်ပြုလိုက်တယ်လို့နိုဝင်ဘာလ18ရက်နေ့မှာထုတ်ပြန်လိုက်တာပါလူငြိမ်းခွင့်ရတဲ့ EAO တပ်ဖွဲ့ဝင်41ယောက်ကတော့ရခိုင်တပ်တော် AA နဲ့ကချင်အမျိုးသားလွတ်လပ်ရေးတပ်မတော် KIA တို့ရဲ့တပ်ဖွဲ့ဝင်18ယောက်စီရှမ်းပြည်ပြည်လေထူထောင်ရေးကောင်စီ RCSS SSAကတပ်ဖွဲ့ဝင်9ယောက်နဲ့ကရင်မျိုးသားအစည်းအရုံး KNU KNLA ကတပ်ဖွဲ့ဝင်2ယောက်တို့ပါဝင်ပါတယ်။တနင်္လာနေ့တိုင်းဒေသကြီးထဝယ်မြို့နယ်ရှေ့တောနယ်ဝါကုန်းကျေးရွာနဲ့တင်ကန်းတုံးကျေးရွာအကြားဘဲမတောင်အနီးမှာဖြစ်ပွားခဲ့တဲ့နှစ်ဖက်တိုက်ပွဲတွင်စစ်ကောင်စီတပ်ဖွဲ့ဝင်3ဦးသေဆုံးခဲ့တယ်လို့ဒေသပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကတာဝန်တိုင်းကိုပြောပါတယ်။ဒီကနေ့နိုဝင်ဘာ19ရက်နေ့မနေ့9:00လောက်မှာထဝယ်ကနေကားလေးစီးနဲ့ဝင်လာတဲ့တိုင်အား80လောက်ပါတဲ့စစ်ကောင်စီစစ်ကြောင်းကိုကော်တူးလီအာမီနဲ့ဒေရဘီတုကာကွယ်ရေးပူပေါင်းတပ်ဖွဲ့တွေကကြားဖြတ်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။အဲ့ဒီတိုက်ခိုက်မှုအတွင်းနှစ်ဖက်တိုက်ပွဲအချိန်တနိုင်ကျော်အကြာဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်က3ဦးသေဆုံးခဲ့တယ်လို့ဆိုပါတယ်။နှစ်ဖက်တိုက်ပွဲဖြစ်ပွားပြီးတဲ့နောက်စစ်ကောင်စီတပ်ကခြေလီနဲ့စစ်ကြောင်းထထိုးဖို့ပြင်ဆင်လာတဲ့အတွက်အခြေအနေကိုစောင့်ကြည့်နေတယ်လို့ထဝယ်အရှိတော် PDF တာဝန်ရှိသူတို့ကပြောပါတယ်။နှစ်ဖက်တိုက်ပွဲကြောင့်ဝါကုံကျေးရွာနဲ့တင်ကန်းတုံးကျေးရွာကဒေရခံပြည်သူတချို့ထွက်ပြေးသိမ်းရှောင်နေတာတွေလည်းရှိနေတယ်လို့သိရပါတယ်။စစ်ကောင်စီနဲ့ရခိုင်တပ်တော်တို့အကြားမှာဖြစ်ပွားနေတဲ့စစ်ရေးပဋိပက္ခကြောင့်ရခိုင်ပြည်သူတွေဖမ်းဆီးခံရပြီးတော့ပျောက်ဆုံးနေသူအများပြားရှိနေတဲ့ကြားအခုပုံနာကျုံမြို့ကန်တယောက်လည်းထပ်မံပျောက်ဆုံးနေပါတယ်ပျောက်ဆုံးနေတဲ့သူကတော့ပုံနာကျုံမြို့စံပြားရက်ကွက်ကဥဝေမောင်သိန်းအသက်52နှစ်ရှိသူဖြစ်ပါတယ်နိုဝင်ဘာလ18ရက်နေ့မနက်7:00နာရီအချိန်လောက်တုန်းကစံပြားရက်ကွက်မှာရှိတဲ့နေအိမ်ကနေပုံနာကျုံရေသိပ်တောင်လမ်းဆောင်အထိစစ်တွေရန်ကုန်လမ်းမကြီးအတိုင်းလမ်းလျှောက်ထွက်သွားရကပြောက်ဆုံးသွားတာဖြစ်ပြီးဒီနေ့နိုဝင်ဘာလ20ရက်နေ့အထိပြန်ရောက်မလာသေးဘူးလို့ရောက်ခဖြစ်သူဦးအောင်ကျော်ညွန့်ကနရင်ဂျရာကိုပြောပါရယ်ချင်းပြည်နယ်ဖလန်းမြို့နယ်ဒီပွားကျေးရွာနီးမှာစစ်ကောင်စီတပ်နဲ့ချင်းကာကွယ်ရေးတပ်ဖွဲ့တို့အကြား9ရက်ကြာဖြစ်ပွားတဲ့တိုက်ပွဲမှာစစ်ကောင်စီဘက်ကအရာရှိအပါအဝင်30ကျော်တေဆုံးခဲ့တယ်လို့ချင်းမျိုးသားဖွဲ့ချုပ် CNO CNDF ကထုတ်ပြန်ထားပါတယ်ဖလန်းမြို့နယ်အိန္ဒိယမြန်မာနယ်စပ်မှာဖြစ်တဲ့ဒီပွာကျေးရွာရှိစစ်ကောင်စီတပ်စခန်းကိုတင်ပိုက်ဖို့ချင်းမျိုးသားကကွယ်ရေးတပ်ဖွဲ့ CNDF ကနိုဝင်ဘာလ15ရက်နေ့မနေ့ကစပြီးတိုက်ခိုက်နေတာပါလက်နက်ကြီးလက်နက်ငယ်တွေဒရုန်းတွေအသုံးပြုပြီးပစ်ခတ်တိုက်ခိုက်လို့မနေ့ကနိုဝင်ဘာလ19ရက်နေ့အထိတိုက်ပွဲအပြင်းထန်ဖြစ်ပွားနေပါတယ်9ရက်ကြာဖြစ်ပွားတဲ့တိုက်ပွဲမှာစစ်ကောင်စီတပ်ဖွဲ့ထိနာလို့9ရက်လုံးလုံးလေးကျောင်းကတဆင်အပြင်းအထန်ဘုံကျဲတိုက်ခိုက်နေတယ်လို့လည်း CNO CNDF တာဝန်ရှိသူကခွန်းနှွန်းတုံကိုပြောပါတယ်
ားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းတော်တွေကိုတင်ဆက်ပေးသွားမှာပါ။ရခိုင်ပြည်နယ်အတွင်းကပုံနာကျွန်းနဲ့ကြောက်တော်မြို့နယ်တွေအတွင်းညအချိန်မှာစစ်ကောင်စီတပ်ဖွဲ့တွေကလက်နက်ကြီးလက်နက်ငယ်တွေနဲ့ရန်တမ်းပစ်ခတ်နေတာကြောင့်ပြည်သူလူထုအများအပြားဘေးလွတ်ရာကိုထွက်ပြေးနေရပါတယ်။ခိုင်ခန့်တဲ့အဆောက်အုံတွေနဲ့ဘုံခုကျင်းတွေမှာလည်းပုန်းခိုနေကြရပါတယ်။ဒီကြောင့်အသေးစိတ်ကိုတော့နရင်ဂျရာကအေးမြတ်ခိုင်ကစူးစီးပေးပို့ထားပါတယ်။ကြောက်တော်မျိုးမှာမနေ့ကည9:00ကျော်ကစတင်ကလက်နက်ငယ်တွေပစ်ခတ်မှုတွေရှိခဲ့တဲ့အတွက်ကြောင့်မြို့ပေါ်နေပြည်သူတွေဟာစိုးရိမ်ထိတ်လန့်စွာအကာအကွယ်ယူပြီးနေထိုင်ခဲ့ရတယ်လို့မြို့ခံတွေကပြောပါရယ်လက်နက်ငယ်ပစ်ခတ်မှုတွေနဲ့ပတ်သက်ပြီးကြောက်တော်မျိုးခံတဦးကတော့အခုလိုပြောပြပါရယ်ကြောက်တော်မျိုးပိုက်တဲ့ရက်ခဏဆန်းစားစီကနေတခြားကူနိုင်ကျော်ကနေပိုက်တဲ့ရက်ရေနံစိတ်ကနေလဲစစ်သားတွေကလက်နက်ငယ်တွေနဲ့ရန်တမ်းပြီးပစ်သွားနေပါတယ်ကျောက်တော်တောင်ကလည်းအဆက်မပြတ်ပြစ်နေပါဗျ။ဒါအပြင်ပုံနာကျုံမြို့မှာလည်းမနေ့ကညနေ3:00မှတစ်ချိန်ညနေ5:00ကျော်မှတစ်ချိန်9:00လောက်မှတစ်ချိန်ပုံနာကျုံအခြေဆိုင်950တရင်ကလက်နက်ကြီးတွေအဆက်မပြတ်လူနေကြီးရွာတွေကိုပစ်ခတ်ခဲ့လို့ဒေသခံကြီးရွာသားတွေဟာရွာလုံးကျွတ်ထွက်ပြေးတိမ်းရှောင်နေကြရပါတယ်။နေ့လေ3:00လောက်ကပစ်ခတ်မှုမှာရေဖြူခံကြီးရွာကိုလက်နက်ကြီးကြားကလူနှစ်ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးလူနေအိမ်နှလုံးနဲ့ထိခိုက်ပျက်စီးသွားခဲ့ရပါတယ်။ညနေပိုင်းမှာလေ950တရင်ကကြောက်စိတ်ကြီးရွာဘက်ကိုလက်နက်ကြီးတွေအကြောင်းမေ့တမိတကပြည်သူလူထုကိုရည်ရွယ်ချက်ရှိရှိပစ်ခတ်ခဲ့တဲ့အတွက်ကြောင့်ရွာလုံးကျွတ်ထွက်ပြေးတင်းရှောင်နေကြရတယ်လို့ဒေသခံတဦးကနေရီစရာသတင်းဌာနကိုပြောပါရယ်။ငွေနိုင်သုံးစခဏမင်းကပိုက်စော်စာလုပ်ပိုက်စော်စောလောင်းနာရှိကတော့အလုံးတစ်ထောင်လောက်တော့ကြားလိပါဘူးထောင်ပါရယ်။ညနေ9:00ခွဲကနေစပစ်တာဟာလက်နက်ငယ်အချက်တစ်ထောင်ထောင်ကျော်မယ်။ကင်းတောင်ကနေအရှိဘက်ဂူကကြောက်စိတ်ဘက်ကိုလှည့်ပစ်တာပါ။ကျောက်စိတ်ရွာပြင်မှာလည်းလက်နက်ကြီးကြပါလေ။ဒါပေမဲ့လူထိခိုက်မှုတော့မရှိပါဘူး။အကုန်လုံးမောင်မောင်မင်းမင်းနဲ့ထွက်ပြေးကြရပါလေ။ဒါအပြင်လက်နက်ကြီးလက်နက်ငယ်တွေပြစ်ခတ်မှုတွေရှိနေချင်းညစီနာရီလောက်မှဂျက်ဖိုက်တာတစ်စီးဟာကြောက်တော်ပုံနာကျွန်းရသေးတော်မျိုးပေါ်တွေကိုပြန်ဝဲကသွာလာမှုတွေဆက်တိုက်ရှိနေခဲ့ပါလေ။ကြောက်တော်မျိုးပေါ်မှာပြစ်ခတ်မှုတွေရှိနေချင်းဒရုန်းတွေလည်းပြင်ဝေးနေခဲ့တဲ့အတွက်ကြောင့်ဒေသခံပြည်သူတွေဟာဘုံခုကျင်းတွေကမထွက်ရဲပဲစိုးရင်ထိတ်လွန့်စွာနေထိုင်ခဲ့ရတယ်လို့ပြောပါရယ်။တရုတ်မြန်မာနယ်စပ်မြို့မူဆယ်မြို့နယ်ထဲမှာတော့နိုဝင်ဘာလဒုတိယပတ်တွင်ဖြစ်ပွားခဲ့တဲ့ပောက်ကွဲမှုနဲ့ပြစ်ခတ်မှုတွေထဲအရက်သားပြည်သူတွေထိမှန်သေဆုံးမှုရှိခဲ့တဲ့အတွက်ဒေသခံတွေကစိုးရိမ်နေကြပါရယ်။ဒီပြစ်ခတ်မှုရဲ့နောက်ဆက်တွဲဘာတွေဖြစ်ပျက်ခဲ့ပါသလဲ။မြေပြင်မှာဘလို့အခြေအနေတွေရှိခဲ့ပါသလဲဆိုတာကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးကတင်ဆက်ထားပါရယ်။မူဆယ်မြို့မှာရှိတဲ့မြန်မာတရုတ်ကုန်သွယ်ရေးဂိတ်တစ်ခုဖြစ်တဲ့ကျင်စန်းကျော်ဂိတ်အနီးမှာဖြစ်ပွားခဲ့တဲ့ပစ်ခတ်မှုတိုက်ပွဲအတွင်းဒေသခံပြည်သူအမျိုးသား၂ယောက်ထိမှန်သေဆုံးခဲ့တယ်လို့ဒေသခံအမျိုးသားတစ်ယောက်ကပြောပါရတယ်ကျေရင်တန်းကိုသူတို့ကဖြစ်တာလို့ကြားတယ်ဟောချင်းချောရောက်ခံပြီးတော့တောင်ကျောပေါ်မှာဖြစ်တာတောင်ကနေပြင်းပြင်းထားချင်းချောတော့အဲ့နေရာကဖျားခွေတွေခေါ်မယ်ဖျားခွေနာမနာမဖြစ်တာတော့အဲချက်ချုံမှုတွေကမတည်ဘူးဒါပေမဲ့အရက်သားတစ်ယောက်တော့ထိရဲဟုတ်ကဲ့သူတို့က workshop ပြင်တဲ့ကလေးနှစ်ယောက်လို့ပြောတယ်သူတို့ကားသားပြင်တာလို့ပြောတယ်အကားနဲ့မှမိုင်းချရလို့ပြောတယ်အဲကျစ်တာလည်းပါတယ်ဆိုရှင်မိုင်းတို့ပြလိုက်တဲ့မိုင်းနဲ့အနာမှာတကြရလို့ပြောတယ်ဟုတ်။မြောက်လုံးဆုံးသွားတယ်လို့ပြောတယ်ဗျ။ကျင်စန်းကျော်ဂိတ်အနီးမှာဖြစ်ပွားခဲ့တဲ့ပစ်ခတ်မှုနဲ့ပတ်သက်ပြီးမြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA ကိုကက်တပ်ဖွဲ့ရဲ့နှွေမာလာ16ရက်နေ့ကထုတ်ပြန်ချက်ထဲမှာမွန်ဂိုကနေမူဆန်ဘက်ကိုဆင်းလာတဲ့စစ်ကောင်စီရင်ထဲကိုတိုက်ခိုက်ခဲ့တယ်လို့ဖော်ပြထားပါတယ်။ဒါ့အပြင်နှွေမာလာ14ရက်နေ့မနေ့ပိုင်းကမူဆန်မြို့မှာရှိတဲ့မင်္ဂလာမူဆန်လမ်းမမှာဘုံပေါက်ကွဲမှုတစ်ခုဖြစ်ပွားခဲ့ပြီးအသက်9နှစ်အရွယ်ကလေးငယ်တစ်ယောက်ပါဝင်7ယောက်ထိခိုက်ဒဏ်ရာရခဲ့တယ်လို့ဒေသခံတွေကပြောပါတယ်။မူဆန်မြို့နယ်အတွင်းမှာဖြစ်ပွားနေတဲ့တိုက်ပွဲတွေပစ်ခတ်မှုတွေနဲ့ဘုံပေါက်ကွဲမှုဖြစ်စဉ်တွေကြောင့်မူဆန်ဒေသခံတွေဟာလုံခြုံရေးအတွက်စိတ်မချရတဲ့အနေအထားမျိုးဖြစ်နေတယ်လို့ပြောပါတယ်။ဒါအပြင်စစ်ကောင်စီတပ်ရဲ့မစင်မချင်းဖမ်းဆီးစစ်ဆေးမှုတွေကြောင့်ပါအခက်ကြုံနေရတယ်လို့ဆိုပါတယ်။ဒီဘုံဖောက်ခွဲမှုကိုပြည်သူ့လုံခြုံရေးနဲ့ကာကွယ်ရေးတပ်ဖွဲ့ PSDA ကလှုပ်ဆောင်ခဲ့တာဖြစ်ကြောင်းပောက်ကွဲမှုအတွင်းအရက်သားပြည်သူတွေထိခိုက်မှုရှိခဲ့တဲ့ပေါ်တောင်းမန်တဲ့ထုတ်ပြန်ချက်တစောင်းကိုနှွေမာလာ19ရက်နေ့မှာအဲ့ဒီအဖွဲ့ကထုတ်ပြန်လိုက်ပါတယ် PSDA အဖွဲ့ရဲ့ဗိုလ်ပြန်ကြားရေးနဲ့ဒုဗျူဟာမှုကိုချော်ကြီးကနှောက်လုံးမဲ့စစ်စင်ရေးတွေမှာပြည်သူတွေထိခိုက်မှုမရှိအောင်တန့်နိုင်ဆုံးလှုပ်ဆောင်သွားမယ်လို့ပြောပါတယ်
ကျွန်တော်အဓိကဒေါ်လာရင်းလောက်တာဆိုကျွန်တော်တိကျရည်ရွယ်ချက်ကတော့ဆက်ကဆနဲ့သူ့ရဲ့ပေါင်းပါတယ်အကုန်လုံးပေါ့ဒီမြို့ကကျတော့ကျွန်တော်တို့ကမြို့ခံနေဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်ဒီမြို့မှာဘယ်သူကပါလို့ကျွန်တော်မှာ data ချက်လက်တိကျရှိပြီးအဲ့ဒါကျွန်တော်ကသတိပေးမှုရင်လုပ်တယ်စာနဲ့မပူပေါင်းဖို့ပြောလို့မရနဲ့ကျွန်တော်တို့တိုက်ခိုက်ရင်လုပ်တယ်ဒီလူတွေတိကျတယ်ရတဲ့ပုံမှာတော့စိတ်မကောင်းပါဘူးပေါ့နော်ဒါပေမဲ့ဒေါ်လာရင်းဖြစ်နေတဲ့အတွက်ကြောင့်မို့လို့နည်းနည်းများတော့မြို့ပြဆစ်စီရင်တော့တိကျမှုရှိပါလိမ့်မယ်နောက်ထပ်လည်းဒီလူတွေတိကျမှုမရှိအောင်ဒီလူတွေအနေနဲ့ဒီစကားစားရင်လည်းကျွန်တော်တို့ပြတ်မှတ်နေတာမှာရှောင်ရှားပေးပါဘူးပြည်သူ့လုံခြုံရေးနဲ့ကာကွယ်ရေးတပ်ဖွဲ့ PSDA ကဒေသတွင်းမျိုးပြတိုက်ပွဲတွေစတင်လာတော့မှဖြစ်လို့ပြည်သူတွေအနေနဲ့သူတို့ရဲ့ပြစ်မှတ်တွေဖြစ်တဲ့စစ်ကောင်စီတပ်နဲ့ပြည်သူစစ်အဖွဲ့တွေရဲ့ကင်းမုန်းနေရာတွေစခန်းတွေစီးပွားရေးလုပ်ငန်းနေရာတွေကနေတက်နိုင်သမျှရှောင်ရှားပေးကြဖို့ PSDA အဖွဲ့ကထုတ်ပြန်သတိပေးမိတာရက်ခံထားပါတယ်။မူဆယ်မြို့နယ်အတွင်းမှာအရင်ကစစ်တပ်ပြည်သူစစ်အဖွဲ့နဲ့ PSLF TNLA တန် MNDAA ကိုကန့်KIA တို့စေလှူရှာမှုရှိခဲ့ရာကနေစစ်တပ်ကအာဏာသိမ်းပြီးနောက်ပြည်သူ့ကာကွယ်တပ်ဖွဲ့တွေပါစေလှူရှာမှုတွေရှိလာခဲ့ပါတယ်။ကြောင်မဲမျိုးနယ်မှာရှမ်းပြည်တိုးတက်ရေးပါတီ SSPP SSA အတွက်အခွန်ကောက်ပေးတဲ့သူကိုစစ်ကောင်စီတပ်ကဖမ်းဆီးသွားတာ15ရက်ကျော်လာခဲ့ပြီမဲ့အခုအချိန်ထိအဆက်အသွယ်မရသေးပါဘူး။ဖြစ်စဉ်အသေးစိတ်ကိုတော့ရှမ်းတန်တော်စင်ဝိုင်းတော်သားစိုက်ဆိုင်လန်ကစူးစီးတင်ဆက်ထားပါတယ်။ရှမ်းပြည်မြပိုင်းကြောင်မဲမြို့နယ်နမှုတောင်ကျေးရွာအုပ်စုပမောက်ကျေးရွာကအသက်60လုံးပညာကိုစစ်ကောင်စီကအောက်တိုဘာလလကုန်ပိုင်းမှာဖမ်းဆီးသွားခဲ့ပါတယ်။ဖမ်းဆီးခံရတဲ့လုံးပညာကိုရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တပ်မတော် SSPP SSA အတွက်အဆက်ကျေးအခွင့်ကောက်ပေးတယ်လို့ဆိုပြီးစစ်ကောင်စီကဖမ်းဆီးထားကလက်ရှိကြောင်မဲမြို့ရဲစခန်းမှာချုံနောက်ခံထားရတယ်လို့မိသားစုဝင်တွေကပြောပါတယ်။စစ်ကောင်စီလက်အောက်ခံရဲမှုတွေကမိသားစုဝင်တွေနဲ့တွေ့ဆုံခွင့်မပေးဘူးလို့လည်းမိသားစုဝင်တဦးကရှမ်းစကားနဲ့အခုလိုပြောပါတယ်မင်းကမဟိုင်းကောင်ဆိုလို့ဆိုချင်တယ်ဘောမလုံးလောက်ပတ်ပိတ်တူနေနေပြောင်းပါဆန်ခဝါကပိတ်ဖန်တော့တာ15ရက်ရှိနေပြီဒုတ်ကိတ်ကိုတွားဆောင်ဆိုပြီးတော့ဖန်သွားတာအခုထိပြန်မလွတ်သေးဘူးရဲစခန်းကိုတွားလိုက်မေးတော့လဲပေးမတွေ့ဘူးဘာမှုလဲဆိုတာကျမမသိရဘူးနေ့တိုင်းတွားတောင်းတွေ့လဲစခန်းမှုကပေးမတွေ့ဘူးလုံပညာဟာ SSPB SSA အတွက်တူငွေကောက်တယ်ဆိုပြီးတော့ကျေးရွာတွင်းဒေတာခန်တချို့ကစစ်ကောင်စီကိုတန်ကြားလိုက်တာကြောင့်ဖန်ဆီးခံရတယ်လို့ဆိုပါတယ်ถ้าบอกทำดีโอเคทำไม่โอสูงว่ามีคนเติมเงินในค่ำวันในค่ำมีคนเติมฉี่เพิ่มในวันในค่ำวันลองเตรียมเงินตันในโคเขียวในวันตุ๊กโอ SSPP ก็อคงกอกไข่บีซันเดย์เวไข่นะตะชู่ก็เลยซันเดย์เวลาไปเดตุ๊กก็ปิสันฤกောက်โลสุบีต่ายได้หลูชิโลสิกกอกสีก็พั้นดวาดาตุ๊กโอบาโลพั้นแลสุบีတော့จม่าก็เจี่ยวอุสุอุกกถะကိုดวาเมมาติยาดาตุ๊กโอต่ายได้หลูชิโลพั้นดวาดาแดဖန်ဆီးခံရပြီးနောက်ပိုင်းမှာမိသားစုဝင်တွေက SSPP SSA ကိုတွားရောက်အကူအညီတောင်းခဲ့ပေမဲ့လည်းသူတို့လူကြီးပိုင်းနဲ့ညှိနှိုင်းဆောင်ရွက်ပေးမယ်လို့ပြောခဲ့ပေမဲ့ယနေ့ထိပြန်မလွတ်လာသေးပါဘူးဒီကိစ္စနဲ့ပတ်သက်ပြီး SSPP SSA ပြောရေးဆိုခွင့်ရှိသူဗိုလ်မှူးဆိုင်ဖုံးဟန်နဲ့ဗိုလ်မှူးကြီးဆိုင်စုကိုဆက်သွယ်ခဲ့တော့လဲဖုန်းလက်ခံပြေကြားခြင်းမရှိပါဘူးလက်ရှိလဲလုံပညာရဲ့မိသားစုဝင်တွေကသူ့ရဲ့စာဝတ်နေရေးအခြေအနေ၊ကျန်းမာရေးအခြေအနေအတွက်စိုးရိမ်စိတ်ပူနေကြပါတယ်။ခေါကောတာ။ဒါမီပန်းနော်နဲ့ခါနာခေါကဲဝါနာနော်။ခေါဟိုက်ဖုကျမ်းချင်းဝင်ခေါနဲ့ရောက်ကောကိုကွန်းไม่อันเข้าออกไลตีไม่สุมานกว่าหน้าปันหนูเนี่ยค่ะนะวันนั้นเลยว่าเออมันมีทางที่อีหังของเหี่ยวพันซิขันยาบี SSPP ကိုတော့ပြောတယ်သူတို့ထဲကတာဝန်ရှိသူတဦးကိုလွတ်ပြီးစစ်ကောင်စီနဲ့ညှိနှိုင်းပေးမယ်တဲ့အခုထိလည်းဘာမှမထူးခြားလာဘူးနေတိုင်းတောင်းတွေ့လည်းမတွေ့ရဘူးစိုးရိမ်နေရတာသူဘယ်လိုဖြစ်နေလဲဆိုတာစိတ်ပူပြီးနေရတာလုံပညာကိုဖန်ဆီးပြီးကြမဲရဲစခန်းမှာချုံနောင်ထားတာ18ရက်ရှိနေပြီးမိသားစုဝင်တွေကတွေ့ဆုံရန်အကြိမ်ကြိမ်ညှိနှိုင်းခဲ့တော့လဲတွေ့ဆုံခွင့်မရပဲကျမ်းမာရဲ့အခြေအနေဘယ်လိုရှိနေလဲဆိုတာမတိရသေးဘူးလို့ဆိုပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။